มิงลาญาจัมมาครับนี่ภิโรมุลิวดานะสลาภิยาหญွญจามูสีฐานะมา2024คูเนมัลลา10ปีญา9นาทีจิงทุบเปลี่ยนเนมุลิวดาตะดิเมียโกตินปะบามะครับทีกะเนญานี6นาทีกวยเฉิงไต่หน่อยยาชิเกเรอเมญซงปูเฉิงเมียมานี่ภิโรเนยางกงเมียวโรมา38ดีกรีเซลเซียส69ดีกรีฟาเรนไฮต์ซีเนมัตตะลีเมียวมา38ดีกรีเซลเซียส100ดีกรีฟาเรนไฮต์โตผิดจาบาระဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးလူမှာဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်ရောမြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတင်ရတဲ့ငယ်ဖြစ်တုန်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ရောတို့မှာတင်ရတဲ့တင်ဖြစ်တုန်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတင်ရတဲ့တင်ဖြစ်တုန်နေပြီးကျန်ဒေသတွေမှာတင်ရတဲ့ငယ်ဖြစ်တုန်နေတာကိုတွေ့ရပါရယ်ဘင်္ဂလားပင်လယ်ရောခြေနေရတော့ဘင်္ဂလားပင်လယ်ရောမြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတင်ရတဲ့ငယ်ဖြစ်တုန်နေပြီကပလီပင်လယ်ပြင်နဲ့ကျမ်းမင်္ဂလာပင်လယ်ရောတို့မှာတင်ရတဲ့တင်ဖြစ်တုန်နေပါရယ်မြန်မာပင်လယ်ပြင်မှာလှိုင်းတဲ့ငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြန်မာမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီခန့်ရှိနိုင်ပါရယ်မနေ့ပြန်မွန်တဲ့ချိန်ထိခမန်းချက်များအနေနဲ့ရတော့တနင်္သာရီတန်းဒေသကြီးမှာနေရွက်ကြကြာမိုးနှဲငယ်ထစ်ချုံရွာနိုင်ပြီကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတင့်ရတင့်တင့်ဖြစ်တုန်းကစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရော်တိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ဤတဝအတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်အနည်းဆုံးအချိန်မှာ20ဒီဂရီဆက်စီရ68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤဒီဝါအတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားတာယာပါမယ်။အနည်းဆုံးပူချိန်မှာလည်း20ဒီဂရီဆက်စီရ68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤဒီဝါအတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားတာယာပါမယ်။အနည်းဆုံးပူချိန်မှာ18ဒီဂရီဆက်စီရ64ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ရတော့နေပြီးတော့ပဲခူးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေ့အပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ